ကျွန်တော်၈လပိုင်းမှာရိုက်မဲ့ဟာကတော့ဟို free lane ကြီးတယ်ဒီကောင်ပြီးရနဲ့ကျွန်တော်က pre ဝင်ရမှာတမ်းပြီးဒီကားပြန်ကျော်ဟိုဘက်ကားတွေ pre production တမ်းဝင်ပြီးရနဲ့ကို၈လပိုင်းနဲ့မှာရိုက်မဲ့၉လပိုင်းတော့တလလောက်အချိန်ယူတာလုံးဝအကားအတွက်ပဲတည်တန်နေတော့ pre ကတော့ကြာပြီလုံးဝ၃လလောက်ရလုံးနေကြတယ်ကျွန်တော်ခေါင်းဆောင်အကားမှာကျွန်တော်နဲ့မိနေခေါင်းဆောင်ပေါ့နော်တခြားသူတွေလည်းပါလိမ့်မယ်ဟိုအောင်ရဲထိုက်တို့ပါမယ်ပြောတယ်တခြားသူအတော့ဆုပ်ပါလိမ့်မယ်အင်းအဲ့လိုပဲ suspectတော့ trailer တော့မဟုတ်ဘူး romance ဘက်ကိုနည်းနည်းရောက်မယ်တင်အဲ့ဒါအဲ့ကပြောခဲ့တယ်ဗျဘယ်လိုပြောမလဲခေါင်းစဉ်တက်လို့တိတ်မလွယ်ဘူးဟုတ်လားအဲ့ဒီဟာလည်းတရားနေခဲ့နေတော့ကျော်တရားပြောရမယ်အခုကဒီကားအတွက်ပဲကျွန်တော်တို့ပြင်ဆင်နေကြတော့လေအဲ့ဒီဟာအတွက်ကချင်းနည်းနည်းဖဲ့ထားတယ်အဲ့ရုပ်ပေါက်နေတော့နင်းတော့ကားရကျိုးရဲဆိုတာကျွန်တော် van ပဲမလုပ်တော့အဲ့ဒါပိုကျိုးသွားမှာဆိုလို့လေဒါပေမဲ့ကျွန်တော် figure ကတော့လို့နည်းနည်းမာတဲ့ဘက်ကိုရောက်တဲ့အခါကျတော့ဟိုမာရဆိုပေမဲ့လေ night test လို့ပြောတော့ကလည်းသူကပုံစံပဲမာတာပါသူအတွင်းစိတ်ကသူပျော့ညံ့တဲ့ပုံစံမျိုးပေါ့နော်ဆိုတော့တခုတစ်မျိုးစီပေါ့ဒီကားမှာဆိုမှလည်းကာရီတာတခုအဓိကတော့အခုလာမဲ့ဒီကားပြင်ရိုက်မဲ့ကားတွေမှာတော့အပြောင်းလဲဖြစ်သွားလိမ့်မယ်အဲ့တော့မသိဘူးဗျအဲသူတို့ပိုင်မယ်အဲ့ဒါတော့ကျွန်တော်နဲ့ကတော့ဘာမှတော့လာမပြောသေးဘူးကျွန်တော်ထင်တဲ့ရုံတင်မကဩဂတ်စ်တို့သူတို့ပြောနေကြတော့ကြားရတယ်ဆိုတော့နင်းလို့လုံမယ်သူပါလေဝေးနေတာပေါ့နော်ကြားထဲမှာတော့တခြားဟာလုံနေကြတာပျော်တာပေါ့နော်ငယ်ကျွန်တော်ပြောဘူးလို့ပဲရင်တော့ဆိုရင်မြန်မာနိုင်ငံအကြောင်းလေးကိုသတင်းစာပါတဲ့ကားတွေရှိတယ်လေကျွန်တော်ဘတ်မန်နဲ့မှဆိုလဲမြန်မာနိုင်ငံအကြောင်းပါတယ်ခင်းကောင်နဲ့မှဆိုလဲပါတယ်ကောင်းနဲ့မှဆိုလဲပါတယ်အများကြီးမြန်မာနိုင်ငံအကြောင်းပါတဲ့ကားတွေဆိုတော့အဲ့ဒီလိုလေး dialogue လေးတကြောင်ပါွားရတော့ကျွန်တော်ကကြည့်ပြီးတော့ဂုံယူရတဲ့အချိန်မှာနိုင်ငံမှာလို blockbuster အဲကားကလာရိုက်သွားတယ်ဆိုတာကြာတော့ဂုံကတမိုင်းဝင်သွားတာပေါ့နော်ပြောတော့ဗောတနင်္ဂနွေလုံးငါမျက်နှာအကြီးကြီးရတကဘာလုံးကြီးရတယ်ဟုတ်တယ်အာသူသဘောကျကြမှာပါဘာဖြစ်လဲဆိုတော့ဒီနိုင်ငံ resource တွေအများကြီးသူတို့သုံးထားတယ်ပြီးတော့တကယ်လဲသူတို့ promote လုပ်ပေးထားတယ် actor တွေဆိုလဲ actor တွေအလျောက်ဒီ location တွေဆိုလဲ location တွေအလျောက်ပေါ့နော်အများကြီးလုပ်ပေးထားတယ်သဘောကျကြမှာပါအာအဲ့ဒါတော့ဟာပါပဲလောလောဆယ်တော့ဒီနှစ်ထဲမှာတော့ကျွန်တော် screen ပေါ်မှာမြင်ရမှာတော့ line worker တခုပဲရှိမယ်နောက်နှစ်ထဲမှာဆိုရင်တော့ဒီနှစ်ကြိုက်ထားတဲ့ကားတွေတင်လာမယ်ထင်တယ်ထက်လာမယ်